မိုးခေါင်နေတဲ့အတွက်ကလေးမြို့နယ်နဲ့ခံခေါ်မြို့နယ်အတွင်းမှာရှိတဲ့ကျွေးရွာချို့မှာလွန်ဆွေးပွဲတွေပြုလုပ်နေကြပြီးစိုက်ပျိုးရေးမရရှိရာကြောင့်စိုက်ပျိုးရေးအတွက်လည်းခက်ခဲနေတယ်လို့သိရပါဗျ။လက်ရှိမှာမိုးခေါင်နေမှုနဲ့ပတ်သက်ပြီးခံခေါ်မြို့နယ်ကျွန်းခုံသားကျွေးရွာကကိုဝင်းကိုကအခုလိုပြောပါဗျ။ကျွေးရွာကြီးရဲ့ဒေသကြီးရဲ့ထုံးစံပေါ်ကမိုးတွေအဲ့လိုမျိုးမိုးတွေခေါင်နေပြီးမိုးတွေလုံးနေပြီးလေဆိုတော့မိုးတွေကအင်္ဂါခေါင်းပါပြီဆိုတဲ့အချိန်ကျတော့ကျွန်တော်တို့တွေအဲ့ဒီလိုပဲလွန်ဆွဲခွဲတွေကိုကျင်းပါလေရှိပါလေခင်ဗျအဲ့ဒီလွန်ဆွဲပြီးဆိုရင်တော့ကျွန်တော်တို့ပြည်သူလူထုတွေတိုင်းပြည်သားတွေကလည်းပင်မညာဆင်းရဲကြအဲ့လိုဆင်းရဲတာတွေကိုမိုးနဲ့မင်းကြီးကမြင်တဲ့အခါကျတော့သူတို့လည်းမနေတာလို့မိုးရွာပေးရတယ်ဆိုတဲ့အဲ့ဒီလိုယုံကြည်ခြင်းနဲ့ကျွန်တော်တို့ဒီဓွားတွေမှာအဲ့ခုလိုပဲလွန်ဆွဲကြတာဖြစ်ပါလေခင်ဗျကလေးမြို့နယ်ကံကြီးကျေးရွာမှာလည်းနှစ်ပေါင်း20ကျော်ကာလအတွင်းပထမဆုံးအကြိမ်ဖြစ်လွန်ဆွေးပွဲကိုဇူလိုင်16ရက်နေ့ကစတင်က3ရက်တိုင်တိုင်ပြုလုပ်ခဲ့တယ်လို့သိရပါဗျ။ကံကောမြို့နယ်ကျွန်းခုံသားကျေးရွာမှာတော့ဇူလိုင်လ21ရက်နေ့ကမိုးခေါ်လွန်ဆွေးပွဲကိုပြုလုပ်ခဲ့ပြီးဇူလိုင်လ22ရက်နေ့မှာလည်းဆက်လက်ပြုလုပ်သွားမယ်လို့သိရပါဗျ။လက်ရှိအခြေအနေနဲ့ပတ်သက်ပြီးကျွန်းခုံသားကျေးရွာကကိုတန်းဝင်းနိုင်ကအခုလိုပြောပါဗျ။မူကစိုက်ပျိုးရေးချင်းကလောလောဆယ်လေရီမရတော့ဘူးကောက်ဆုပ်ကျထားတဲ့လေတွေလည်းလုံးဝရင်ရှိတော့ဘူးအဲကောက်ဆုပ်ကျထားတဲ့အပြင်နေရာလည်းလိမ့်နေပြီနေပေါ်ပေါ့နော်မူကကျူးနေပြီပေါ့အရှင်မကြီးတော့နှမ်းနေနေရာလည်းလိမ့်နေပြီဒီမှာပူကြက်တန်းလည်းပြော့နေပြီသောနာအနိုင်တော့တောင်းတာတော့ဒီမှာလည်းလုံးဝအရှင်မကြီးတော့ဘူးနာအဲတော့မှဒီမှာရာချင်းနေတော့စိုက်ကြနေတယ်မစိုက်ကြအဲ့ဒါကြလည်းအရှင်မကြီးတော့မူတားလိုနေဘူးနော်နှမ်းအပြင်ကတို့တပါတကောင်တို့လေးတွေအခုပြည့်နေကြတာပြည့်နေရတယ်ပြန်လမ်းပြီးမှဝင်နေလက်ကြည့်ခဲ့ရှိတယ်ဒီနေ့မှစပြင်ရတာတော့မဟုတ်ပါဘူးအရင်လည်းကြုံပါအဲ့လိုလုံးလက်ဆဲကြတယ်နှစ်ကလေးဒီမှာလွန်ဆဲကြတယ်တို့ဟုတ်လားဟုတ်တယ်ကြုံလာတော့ဒီနှစ်မှလို့တော့မဟုတ်ဘူးကြုံရတယ်ဒါဒီလိုပြနေရတာမိုးခေါင်ခေါင်နေတာဒီနေ့တော့ကြည့်ရမှာအခုဒီမိုးခေါင်ခေါင်နေအဲ့ဒီနှစ်ကပူခေါင်တယ်နေရာလဲအစွမ်းနဲ့ကြိုးရကြံတော့အပူဆုံးချိန်ကအဲ့နိုင်ငံလုံးမှာထိဆုံးရအောင်လို့ကလေးမျိုးမှာပြီးခဲ့တဲ့2018ခုနှစ်ထက်အခု2019ခုနှစ်မှာမိုးရွာရင်နဲ့မိုးရေချိန်လက်မှရရှိမှုနှေးပါခဲ့တယ်လို့သိရပါဗျ။